ကျွန်တော်တို့ကတော့ဒီမှာပြောရဆိုခွင့်ရှိတဲ့လူကတော့ဒေါက်တာခင်ခင်ကြီးဆိုတာတောင်းပေးတာလေသူဖြစ်မယ်ပြောရမယ်ဆိုလို့ရှိရင်တော့အခုချိန်ကြီးတော့9ရက်တည်းကစပြီးတင်းချအကုန်လုံးနဲ့တင်းချထားတာ point of entry ဆိုတာကုန်လမ်းအေပိုစီပေါ်ဘာလားဘူးဆဲရန်ကုန်ဘာလေးနေပြီးတော့မှတင်းချ thermal screen နဲ့ scanner screen လုပ်တယ်သူပြောမှမတွေ့သေးဘူးနော်မတွေ့တော့ညာလဲကျွန်တော်အကုန် well prepared ပဲ well prepared ဆိုတာအကုန်လုံးclinical side မှာဆိုရင်ကုသပိုင်းမှာဝေဖန်ခြင်းမှာဆိုရင်လောက်တရမှာပြန်နေရမယ်အခန်းနေရောပေါ့အကုန်ကုပဲ presentation လုပ်တယ်တော့ဗာလဲဟိုဝေဖန်ကြီးရပါလေနာမည်ဝေဖန်ကြီးဆောင်မနာမည်ပါလေအစမေးပြစမေးပြူနော်ဟောကျွန်တော်ဓာခွဲအမျိုးသားဓာခွဲမှာလည်းအစင်းနေအကုန်လုံးဖြစ်လို့ရှိရင်ကျွန်တော်လုံးလို့မရဘူးဒါပေမဲ့ထိုင်းနိုင်ငံပို့မယ်တိုင်းငံပတ်စံတပြားမရှိဘူးကိုကောက်လည်းကမ္ဘာကျမ်းမြေအဖွဲ့ပေးမယ် great တောင်းမတွေ့တော့ပို့စရာလည်းမလိုဘူးဟောကျွန်တော် CEU Central Epidural unit ဆိုတာကုသယောဂလုပ်တဲ့ unit ရဲ့ဆောင်ရွက်မှုတွေကကျွန်တော်တို့ချီးကျူးတယ်။အရန်ကိုကောင်းတယ်လှုပ်ထတာတခါတည်းရေမြွေလှုပ်ထတာ။နောက် health literacy promotion ပြည်သူတွေကိုဘလို့ပညာပေးတာစတဲ့တော့အရန်ကောင်းတယ်ခင်ဗျာဒီမှာသူတို့ဆင်းလာနေပြီ။မေးလိုက်ကျွန်တော်အနေနဲ့ဝင်းကြီးကြောင်းနေတယ်ကျွန်တော်ဝန်ထမ်းတွေဆောင်ရွက်ချက်ကိုကျွန်တော်အထူးကိုကြိုက်တယ်။ဘာကြောင့်ကြိုက်လဲ။သူတို့ဒီ H1N1 မှာ experience ရထားပြီ။ဟုတ်လား H1N1 ဒီဟိုသူလူကွေးပါလေနော်။အဲ့မှာအဲ့တော့ဒီမှာအတူတူပဲသူကကုဆက်ပုံကုဆက်နေရလေအတူတူပဲဘာမှမဖြစ်ဘူးဆက်ပြည်သူတွေကိုဆောင်းဝဲဆောင်းဝဲလေးတွေအကုန်ပါပဲသတင်းစာထဲမှာအကုန်ထည့်ပြီးကျွန်တော် guideline တွေရောပြည်သူတွေမကဘူးကျွန်တော်တို့ port of entry ၄စိတ်တို့ပါအကုန်လုံးဘာတွေလုပ်ရမလဲကျွန်တော်လူကဘာမှ guideline တွေ SOP အကုန်လုံးကာလာနဲ့ကိုထုတ်ထားပြီးပြီနော်အကုန်လုံးတော့ပြည်သူတွေကလည်းအကုန်လုံးအစစ်နေမယ်အခု line မေးကြည့်လိုက်ကျွန်တော်အချိန်မရှိလို့နော်ကျွန်တော်ပြောချင်တာတော့ကျွန်တော်ရဲ့ဝန်ထမ်းများဆောင်ရွက်မှုတည်အထူးကောင်းတယ်အထူးကျင့်တယ်ပဲဆုံးလို့ထားတယ်ခုတောင်းမလာသေးဘူးလာနဲ့ကျွန်တော်လုံမယ်ဆရာမနေ့ကဝူဟန်နေပြီးတော့ဒီငယ်ဆောက်ရောက်တယ်ပေါ့နော်အခုပြတ်သွားပြီခုမရှိတော့ဘူးအဲ့ဒါကိုဒီဆစ်ဆေးတဲ့လူပဲချိုးချလဲလဲဟိုပေးကြသွားဆစ်ဆေးမှုအားနေတယ်ဆိုပြီးခဏလေးရှိတယ်ဆရာအဲ့ဒါအဲ့ဝေဖန်တဲ့လူကိုကျွန်တော်လာတွေ့ခိုင်းလိုက်ဒီမှာလာသူဖျားသွားမယ်နော်အချားနိုင်ငံတော့တလုံးမလို့ကျွန်တော်နိုင်ငံလှုပ်ထားတဲ့လူတွေဘယ်တော့ပျောက်ပြောင်းလဲဆရာနော်အဲ့ဒီဟာတွေကဘယ်မှဆိုင်နေကြနော်တီးချကိုလှုပ်ထားတာကျွန်တော်ခုမှဟိုတနေ့ကအရှိပိုင်းဆေးကိုတက်ပြီးတော့ဟိုဆင်းထွက်တာဒါဘာမဆိုင်ဘူးအတိပိယောဂာနဲ့တက်တာနော်အက်ကူတ်အဘဒိုမင်းနဲ့ပေါင်းနဲ့တက်တာဘာမဆိုင်ဘူးနော်ဒါဒေါက်ကီကြီးလာလိမ့်မယ်ဖြေခဲလိုက်သူအသေးစိတ်ဖြေမယ်နော်ဆရာကထိုင်းပို့မယ်ဆိုတော့ထိုင်းနဲ့ကဘယ်လိုမျိုးသဘောတူမှာလဲဟောထိုင်းဟိုတပည့်ချုပ်ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးလက်တယ်လေနော်ထိုင်းရဲ့ National Lab ပြီးသူကအလကားလုပ်ပြီးမယ်တဲ့ဟောဒီ gene မှာ genetic sequencing ပေါ့လားဒါတကယ်ဝန်ဗိုင်းရပ်စ်ဟုတ်လားမဟုတ်လားအခုထိပို့စရာမလိုသေးဘူးကျွန်တော်တောင်းမရှိသေးဘူးနော်အဲ့ဒါရှိတယ်ဒါကွာရန်တိုင်းလုပ်မှုအခြေအနေတွေရှိပါကွာရန်တိုင်းကလားမလားပဲလေအကယ်၍လာပြီး suspected ပေါ့တကယ်ကိုဖြစ်နိုင်တဲ့အလားအလာရှိတော့ကွာရန်တိုင်းလုပ်မှာပေါ့လုပ်ဖို့လည်းမပူနဲ့ကျွန်တော်တို့မှဝေဖန်ခြင်းမှာရှိတယ်တကယ် PPE ဝတ်စုံနေရောအကုန်ရှိပြီသားနော်ကျွန်တော်တို့အဲ့ဒါကြောင့်အဝင်ကိုမခံဘူးကျွန်တော်တို့ကအခုကံကောင်းထောက်မှဆိုတာပဲဟိုကလင်ရင်တွေကရက်သွားတယ်ဆိုတော့ကျွန်တော်ကံကောင်းတာပေါ့နော်ဒါပေမဲ့ပြောလို့မရဘူးလေဟုတ်ထိုင်းအေဝစ်ရှင်ဟိုမှာဘီဂျင်းရလာပဲဗျာရှန်ဟိုင်းလာမယ်အဲ့လူရသူတို့အိမ်မှာဘူဟန်တော်တဲလူရှိရှိပဲလीအဲ့တော့ဒါလည်းကျွန်တော်မျက်ရှိမှပြန်ကြည့်တာဟောဒီမှာလာ